ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျမ်းမာစီတဲ့နီလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေရတိုင်းအတွက်ပူကျမ်းမာစီတယ်အန်အဖုန်စီလာမယ့်နိုဝင်ဘာလမှာကျင်းပါမယ်2024ခုနှစ်အတွက်ရွေးကောက်ပွဲအတွက်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြန်မာတရုတ်နှစ်နိုင်ငံနယ်စပ်မူဆယ်မြ
ဟုတ်ကဲ့ပါဗျာဒီနေ့ဒီမှာဆက်ပြီးတော့ဒီကောက်ခံကိုယ်စားလှယ်တွေကလည်းလာရောက်ရှင်းပြတာမရှိဘူးလို့ဆိုပါတယ်။ဒီမှာဝါလောက်ကြပြီ။ခုနှစ်နှစ်ရှင်းနေလောက်လို့ကြပြီ။ဒီ2030တော့ရွာပြန်ပြီးတာပေါ့။ခုမဲပြီး2020မဲပြီးရမယ်ဆိုတော့ဒီမှာပြီးတာကောင်းဆုံးပေါ့။ တို့ပဲမယ်ဒီကလူတွေကတော့ဘယ်လိုဆက်သွယ်တာလို့မဲပေးရမယ်လို့မရှိသေးဘူးပေါ့မဲပေးဖို့နေရက်ကိုတကူးတကပြန်ဖို့တော့အစီအစဉ်မရှိပဲမူဆယ်မှာပေးခွင့်မရရင်တီးတန့်အိမ်ပြန်ဖို့မရှိဘူးဒီလိုပဲ2025ကလည်းမဲပေးခွင့်မရခဲ့ဘူးလို့ရွှေ့ပြောင်းလုပ်သားအချို့ကပြောပါတယ်2030ကမူဆယ်ခရိုင်အတွင်းမှာရွှေ့ပြောင်းလုပ်သားဥယျာဉ်တိမ့်နေရှိပြီးမဲပေးခြင်းနဲ့ရွှေ့ပြောင်းအလုပ်သမားတွေက အလုပ်ပြတ်ခံပြီးသက်ဆိုင်ရာနေရက်စာတိကိုပြန်မဲပေးခဲ့ကြရတာပါဒါပေမဲ့မူဆယ်ခရိုင်ရွေးကောက်ပွဲကော်မရှင်ပြောတာကတော့2025မှာရွှေ့ပြောင်းလုပ်သား9000ကျော်မဲပေးခွင့်ရပြီးအခု2024မှာတော့ကိုဗစ်-19ရောဂါကြောင့်နေရက်ပြန်ကြလို့မူဆယ်မြို့နယ်မှာမဲပေးပိုင်ခွင့်ရှိသူရွှေ့ပြောင်းလုပ်သား1000ကျော်သာရှိတယ်လို့ဆိုပါတယ်ကျွန်တော်တို့ရွှေ့ပြောင်းလုပ်သားမူဆယ်ခရိုင်မှာဆိုကျွန်တော်မူ
maybe yeah, no, not how long I don't know. Good or general, the yoga, ne, who and yoga, general, could lose a general chowla, wine tea, general sink out her. That's such a net, Musema, the town day, I don't say, Leoshi. Such a near Oga, Maya Cone, Alon, Town Chowal, Lizard, the Wishi. At least Town Chowal, Lizard, the Udema, general, the town joe, general Town Chowal, Lizard, the Uza, Alon, or not, that's such a near Oga Tago. The general amazing genia, I tell my general, the she don't look daddy. ထောင်းတော့ကျွန်တော်မဲစင်းနဲ့မှာပါပြီးပါတယ်เนาะကျွန်တော်တို့ဒီဥစ္စာကောက်တဲ့အချိန်မှာရှိကောက်ကောက်တဲ့အချိန်မှာခါးပါပြီးသားဖြစ်ပါအခုလောလောဆယ်ကတော့ကျွန်တော်တို့ဟိုးမွန်ရဲ့ကောင်းမှုတို့ရဲ့စွမ်းစော်ရဲ့ပေါ့เนาะအဲ့ဟိုးမွန်ရဲ့ကောင်းမှုတို့ရဲ့စွမ်းစော်ရဲ့မှာငါးစင်းနဲ့တရားချရွေးကောက်တစ်ခုမှာရှိနေသေးတယ်ဒါတွေကိုကျွန်တော်တို့ကလည်းသူတို့ ရွေးကောက်ပွဲကာလမတိုင်ခင်ကိုဗစ် -19 ဖြစ်ရှုံးမှုရရှိပြီးအခုပိတ်ထားတဲ့တရုတ်ပြည်နယ်စပ်ဂိတ်တွေပြန်ဖွင့်တဲ့အခါပြန်လာကြမဲ့ရွှေပြောင်းလုံသားတွေရဲ့မဲပေးခွင့်ဆုံးရှုံးမှာကိုတော့မူဆယ်မြို့နယ်အတွင်ဝင်ရောက်ရှင်ပြိုင်ကြမိပါတီအချို့ကစိုးရိမ်နေကြပါတယ်။2020ရွေးကောက်ပွဲကိုမူဆယ်မြို့ကနေဝင်ရောက်ရှင်ပြိုင်မဲ့ပါတီ၉ပါတီရှိပါတယ်ရှင်။